ကဲဒါတော့ PCL တတိယသင်ခန်းစာအဖြစ်နော် point cloud တွေကို test မှာဘယ်လိုသိမ်းမလဲဘယ်လို read လုပ်မလဲ write လုပ်မလဲဒီသင်ခန်းစာပါလောလောဆယ်တော့ PCL read ပေါ့နော် PCL read file ကိုလေ့လာကြည့်မယ်ဆိုရင်ကျွန်တော်တို့ PCL မှာသူကဒီ point တွေကိုသိမ်းဖို့နဲ့ load လုပ်ဖို့အတွက်เนาะသိမ်းဖို့နဲ့ read write လုပ်ဖို့အတွက်သူက PCD ဆိုတဲ့ file format ကိုသုံးတယ်ဗျ PCD file format ကတော့ဥပမာတော့ဟောဒီလိုပါเนาะသူ့မှာဘာတွေပါမလဲဆိုတော့ဒီမှာပထမ version ပါမယ်เนาะဒီ point cloud version ပါမယ်ပြီးတော့သူ့မှာ field တွေပါမယ် xy set intensity distance assigned စသဖြင့်ပြီးတော့ site type count width height and point data ဆိုပြီးတော့ SE2 format နဲ့ဒီမှာ data တွေအများကြီးပဲ file ကတော်တော်ရှိတယ်အဆုံးထိမြောင်တယ်เนาะအဲ့လိုပါတော့အဲ့ခါကျတော့ကျွန်တော်တို့အဲ့ဒီကောင်ဘယ်လိုလုပ် read လုပ်မလဲ write လုပ်မလဲဒီဟာကိုလေ့လာကြည့်အောင်ဒါတော့ read လုပ်တဲ့သင်ခန်းစာပါread လုပ်တာဆိုကြည့်လဲ header တွေကအရင်ထပ်တောင်းလျှော့သွားသေးတယ်ကျွန်တော်တို့က PCL ကိုကိုယ်တိုင်ရေးမှာမဟုတ် read လုပ်ပြီးတော့ publish လုပ်ပေးလိုက်မှာဗျအဲ့တော့အရင် program နဲ့အတူတူပဲဒီမှာ no handle ရှိမယ် publish ရှိမယ် no point cloud output နော် to sensor message type တစ်ခုရှိမယ်ပြီးရင်ဒီမှာ point xyz ရှိမယ်เนาะပြီးတော့message ကိုပြောင်း message ပြောင်းမယ်ပြီးရင် header ထည့်ပြီးတော့ publish လုပ်ပေးလိုက်မယ်အဲ့တော့ကျွန်တော်တို့ read လုပ်ဖို့လိုတယ် read လုပ်ဖို့အတွက် header ကတော့ include PCL ပဲเนาะ IO input output ပေါ့เนาะ PCD io.h เนาะ okay ပြီးတော့ဒီမှာကျွန်တော်တို့ cloud ဖန်တီးလိုက်ပြီသူ့ထက် data မရှိသေး message ပြောင်းလာဒီမှာကျွန်တော်တို့ဖတ်တော့မယ် file တစ်ခုအဲ့တော့ file တစ်ခုဖတ်မယ်ဆိုကျွန်တော်ရဲ့ဟိုဒီ kagin ဒီ workspace တွေကဒီ PCL package ထဲမှာ data ထဲမှာ PCD file နှစ်ခုပါတယ် sample เนาะအဲ့ဒီဟာလေးကိုကျွန်တော်ဖတ်မယ် PCL io ပြီးတော့ load PCD file load load PCD file เนาะအဲ့ဒီချိန်ကျရင် PCD file ပြီးရင် okay ရ load လုပ်မဲ့နာမည်ကြီး test pcd.pcd ဘယ်တဲ့ထဲမှာ cloud တဲ့ထဲမှာ okay ဒီ line မှာပဲကဲဖတ်လိုက်ပြီးရသွားပြီပြီးမှကျွန်တော်တို့ ROS message ပြောင်း publish လုပ်ပြီးလိုက်ပြီ Arvis နဲ့သွားကြည့် okay ဟုတ်မဟုတ်ပြီးလို့ရှိရင်တော့ CMake list မှာ add SQ table တွေပါထည့်နော်ဒီဟာတော့ကျွန်တော် basic သင်ခန်းစာဟာဆိုမပြောတော့ဘူးဒီမှာเนาะ library အနေနဲ့ Kagin library ပြင် PCL library ပါပါတယ်ဒါကျွန်တော်ထည့်ထားတာဟာ comment လေးနဲ့ make လုပ်ကြည့်အောင်အဲ့ဒါဆိုကျွန်တော်တို့โอเคရပြီအဲ့ဒါမရှိအဲ့ဒါရှင်းထားတယ်เนาะအဲ့တော့ကျွန်တော် ROS run မယ် ပြီးတော့ခုန note ကို run မယ် PCL read ဆိုတဲ့ကောင်เนาะ PCL read ကို CMake list မှာခုနဘယ်လိုရေးထားလဲဆိုတော့ PCL read ပဲရေးထားတယ်ဟုတ်တယ် PCL read ပဲရေးထားတယ်ဒါပေမဲ့ဒီမှာ run တဲ့အချိန်ကျတော့ကျွန်တော်တို့က PCD file လိုတယ်အဲ့တော့ဒီကောင်နေရာကိုသွားမှာရမယ်အဲ့တော့ ROS cd PCL ကျွန်တော် package တွေကိုသွားမှာအဲ့မှာ cd data ဆိုတာရှိတယ်အဲ့ထဲမှာ PCD file ထည့်ထားတာဟုတ်ပြီအဲ့ဒီထဲမှာ note ကိုဒီထဲမှာ run လိုက် ROS run PCL goes ထဲက PCL read เนาะ okay ပြီးလို့ရှိရင်နောက်ကြည့်အောင် ROS run Arvis ဟုတ်ပြီ Arvis ကြည့်ပြီးဆိုရင် PCL topic ကိုကျွန်တော်တို့ PCL output topic ပေးလိုက်မယ်ပြီးတော့ဒီကောင်ကို frame id ကိုကျွန်တော်တို့က auto frame fixed frame okay ကဲဒါဆိုရင်ဘယ်လိုဖြစ်ပါလဲဒါဆိုရင်ဘာကိုမြင်ရလဲဆို table နဲ့ cap เนาะ point cloud ဒါ 3D point မယ်เนาะအဲ့ဒါ PCD file နဲ့ဟာကိုသူရေးထားတယ်ကျွန်တော်တို့အဲ့လိုပဲ 3D camera ကောင်တွေကိုကျွန်တော်တို့ကအဲ့လိုမျိုးဘယ်လိုပြောလဲ PCD file format အနေနဲ့ရေးထားလို့လဲရတယ်အဲ့ဒီဟာကိုတော့နောက်သင်ခန်းစာတစ်ခုမှပြပါမယ် thank you ပါ